သမားအားလုံးပဲမင်္ဂလာပါရှင်တောင်းတော့ channel ကနေပရိသတ်များကိုပြန်လည်ကြိုဆိုလိုက်ပါရင်ဒီတစ်ခါစမတင်ဆက်ပေးခြင်းတဲ့သတင်းကြောင်းရာကတော့တန်ဆင်မောင်းအင်အား130ကျော်ပေါင်းစစ်တပ်စစ်ကြောင်းကို PDF ပူပေါင်းတပ်များကတိုက်ခိုက်မှုကြောင့်စစ်တပ်ဖက်မှ30ထက်မနည်းသေဆုံးဆိုတဲ့သတင်းကိုတင်ဆက်ပေးခြင်းပါတယ်သတင်းကြောင်းရာလေးမစတင်ခင်မှာကျမတို့ရဲ့တောင်းတော့ channel ကို like and subscribe လေးလုပ်ထားပေးဖို့နဲ့ဗီဒီယိုတစ်တင်တိုင်းသိအောင်ဘေးက notification bell လေးကိုနှိပ်သွားပေးဖို့လည်းမမေ့ပါနဲ့နော်ဗီဒီယိုလေးကိုစောင့်အောင်ကြည့်ပေးဖို့တော်လိုင်းတောင်းဆိုလိုက်ပါရစေရှင်။သခိုင်းတိုင်းတန့်စဲမြို့နယ်တွင်စစ်ကောင်စီတပ်နှင့်ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်တို့တိုက်ပွဲနှစ်ကြိမ်ဖြစ်ပွားပြီးသောစစ်ကောင်စီတပ်သား30ဦးထံမှနေတေဆုံးကောင်း9ဦးဒဏ်ရာပြင်းထန်စွာရရှိခဲ့ကြောင်းတန့်စဲတော်လိုင်းရှိတဲ့သတင်းရင်းမြစ်ကရန်ကုန်ခေတ်သစ်သတင်းဌာနသို့ပြောဆိုလိုက်ပါရစေ။တန့်စဲမြို့ကန်ထူမရဲစခန်းမှထွက်ခွာလာသောအင်အား130ကျော်ပေါင်းခမာယာ361စစ်ကောင်စီစစ်ကြောင်းကိုဇူလိုင်လ18ရက်နေ့နနက်8နာရီခန့်မှာပြည်သူ့ကာကွယ်ရေးပူးပေါင်းတပ်များကနနက်ကြီးဖြင့်ပြစ်ခတ်တိုက်ခိုက်ရာစစ်ကောင်စီတပ်သား4ဦးသေဆုံးခဲ့ကြောင်းသိရပါတယ်။အဲဒီနောက်ချောင်းရွာလမ်းခွဲအနီးသို့ရောက်လာသောစစ်ကောင်စီတပ်များနှင့် PDF ပူးပေါင်းတပ်တို့ညမနေ့နနက်10နာရီ45မိနစ်မှာမွန်တဲ12နာရီထိတိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့ရာစစ်ကောင်စီတပ်သား30ထက်မနည်းသေဆုံးခဲ့ကြောင်းစစ်တပ်စစ်ကြောင်းမှအထိနာနေသဖြင့်တန်ဆဲမျိုးဘက်သို့အလင်းမြန်ဆုတ်ခွာထွက်ပြေးခဲ့ကြောင်းရှေရန်ရဲဘော်ကပြောပါရင်မီတာ100กว่าဝေးတဲ့ကောင်ရှင်ပြစ်တာပေါ့တနအီကျော်ကြာလာတော့သူတို့ဘက်က30လောက်ကြာတယ်ထိနာပြီးတော့တန်ဆဲမျိုးဘက်ကိုဆုတ်ပြေးတာမျိုးဘက်ကနေလဲအင်အား20လောက်လာကြတယ်အလောင်းတွေကိုတော့တန်ဆဲမျိုးအဝင်နားမှာမီးရှို့ထားခဲ့တာကျွန်တော်တို့ဘက်ကလည်းရဲဘော်တို့လက်နက်ကြီးမှန်တော့တန်ရကမစိုးရိမ်ရပါဘူးလို့ပြောပါရင်တန်ဆင်မြို့ရဲသို့စစ်ကောင်စီတပ်ဝင်ရောက်လာချိန်မှာစစ်ကြောင်းကိုထွက်ကြောသောစစ်ကောင်စီတပ်သား20ဦးခန့်စစ်တပ်စစ်ကြောင်းတွင်အင်အား82ဦးခန့်နှင့်အထံဖြင့်လိုက်ပါလာသောဒဏ်ရာရစစ်သား9ဦးတွေ့ရှိရကြောင်းမြို့ပေါ်မှထွက်ခွာလာစဉ်ကစစ်တပ်စစ်ကြောင်းမှအင်အား130ကျော်ပါရှိခဲ့သော်လည်း30ကျော်သေဆုံးခဲ့သည့်ဖြင့်အင်အားလျော့သွားကြောင်းတော်လိုင်းရေးသတင်းမြစ်ကဆက်လက်ပြောဆိုပါရင်စစ်တပ်စစ်ကြောင်းကိုတန်ဆဲ PDF ရွှေဘိုခရိုင်တရင်ချောင်းတရင်ခေါ်တရင်ကိုတရင်စနစ်တရင်25အထူးရွေးလျားတပ်ဖွဲ့တရင်20ကျောင်း PKA PSR PLA နဲ့မြို့နယ်ပကဖအဖွဲ့တို့ကပူးပေါင်းတိုက်ခိုက်ခဲ့ကြကြောင်းသိရှိရပါတယ်။ဗီဒီယိုလေးကိုစောင့်အောင်ကြည့်ပေးတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါတယ်။နောက်ထပ်ကောင်းမွန်တဲ့သတင်းကြောင်းရာမျိုးစုံနဲ့ပြန်လာခဲ့ပါဦးမယ်ရှင်။